ကိုကိုစွမ်းရဲ့ပရိသတ်ကြီးရေဒီနေ့ဗီဒီယိုလေးကတော့ share ပဲတော့ကျွန်တော်လဲကိုကိုစွမ်းရဲ့အမခံပရိသတ်တယောက်အနေနဲ့ဒီဗီဒီယိုလေးကိုကြည့်ပြီးအရန်သဘောကျလို့ပြန်လည်မျှဝေပေးလိုက်ပါတယ်ကဲဒီနေ့တော့ဒီလောက်ပါပဲဗျာနောက်ထပ်လဲကိုကိုစွမ်းရဲ့ဗီဒီယိုအလန်းတွေဆက်တင်ပေးသွားဦးမှာမို့ကျွန်တော် channel လေးကို subscribe နှိပ်ပြီးစောင့်မျှော်ပေးကြပါဦးနော်အားလုံးပဲကျေးဇူးတင်ပါတယ်